တခါထောင်းယုံနဲ့ပုံစံ3မျိုးစားလို့ရမယ်ငပိထောင်းလေးထောင်းပြပါမယ်ရှင်ကျမတို့ဟိုးရင်အဖိုးဘွားခစ်လောက်ကပေါ့နော်မြန်မာနိုင်ငံရဲ့ပြည်နယ်တစ်ခုမှာမိန်းကလေးတယောက်ကိုချွေးမမတော်ရသေးခင်အိမ်ကိုအရင်ဖိတ်ခေါ်ပြီးတော့ငရုတ်တီးထောင်းခိုင်းတာဟင်းချက်ခိုင်းတာစတဲ့ဒလိရှိခဲ့ပါတယ်ငရုတ်တီး6တောက်ကိုရေးစိန်ထားတဲ့ဟာပေါ့နော်အဲ့ဒီခါမှာငရုတ်တီးထောင်းတာကမညက်ပဲနဲ့အဖက်တွေကျန်နေခဲ့လို့ရှိရင်ပြီးတဲ့အခါမှာဟင်းချက်လက်ရမကောင်းခဲ့လို့ရှိရင်အင်ရှင်မအရေးအချင်းမပြေဘူးလို့သတ်မှတ်ပြီးတော့အဲ့ဒီအမျိုးသမီးကိုတားရှင်ဘက်ကနေညှင်းလွတ်ပါတယ်ကြီးစုသူမိတ်ဆွေတို့ကအဲ့ဒီဒလိကိုကြားဘူးပါသလားမြန်မာနိုင်ငံရဲ့ဘယ်ပြည်နယ်ဖြစ်မယ်ဆိုတာသိမယ်ဆိုလို့ရှိရင်ပြောပြပေးပါအောင်နော်ကျမရဲ့အခုဗီဒီယိုလေးထဲမှာကတော့အဲ့ဒီတိုင်းရင်းသားဒေသရဲ့ငပီထောင်းတဲ့နီးလေးအပြင်ငရုတ်ဆောင်အကန့်နဲ့ထမင်းပူပူထည့်ထောင်းတဲ့ဒလိပြီးတော့ငပီထောင်းကိုထမင်းရေစမ်းစားတဲ့ဒလိလေးထည့်ပေးထားတာဖြစ်တဲ့အတွက်ကြောင့်ဘယ်ပြည်နယ်လဲဆိုတာခန့်မှန်းပြီးလောက်ပြီးထင်ပါတယ်ရှင်ဆုံးဖြတ်ကြည့်ပေးတာကျေးဇူးပါ